Hello, hello, Mingalava. Hello, Mingalava. Dini, Chang Pun Mui Pono, Manali, Kunabi Dek to Chang Pun Mui Ma, Tononi Ne Kulu Pun Mazaga Pioja Gwen Yare Tre, Alongo, Ti Season Ne Tudio, Nakudi Puevu, Teo Lare Tudio, Tonotemare, Life Chimmen Eduard. Record that left him and Lutimare. เออดาเนี่ยปะทะပြီးတော့ဒီဟာကိုဆက်ပြီးတော့အဲနားထောင်ရမယ်ကြည်ကြမယ်ကျွန်တော်ထင်တယ်တကပါလုံးမှာစီနေတဲ့မြန်မာပြည်နဲ့ပတ်သက်တဲ့သူတွေအားလုံးကျွန်တော်မင်္ဂလာပါလို့လည်းနှုတ်ဆက်တယ်အဲဒါနဲ့ပတ်သက်ပြီးခုံယူရလို့လည်းကျွန်တော်ပြောချင်ပါတယ်အဲတော့ကျွန်တော်အနေနဲ့ဒီအခမ်းအနားကိုမဆခင်လေးမှာပဲမဖွင့်ခင်လေးမှာရင်ဆုံးတော့ဒီဝေဥတော်လှန်ရေးအတွင်မှာဟောပေါ့နော်ကျွန်တော်တို့ရဲ
ာအဖွဲ့အစည်းတွေအပါအဝင်အားလုံးကျွန်တော်တို့ဒီတော်လှန်ရေးအသီးသီးမှာအသက်ပေးခဲ့တဲ့အသက်ဆွန့်ခဲ့ကြတဲ့အသက်ဆွန့်ခဲ့ကြတဲ့အဲကျွန်တော်တို့သူရဲကောင်းအပေါင်းပေါ့နော်အထူးသဖြင့်ကျွန်တော်တို့ကျမ်းမာရေးစောင့်ရှောက်တဲ့ဒီကျမ်းမာရေးနဲ့ပတ်သက်တဲ့အဲဟဲ့ကဲနဲ့ပတ်သက်တဲ့အဲစောင့်ရှောက်မှုတွေပေးပြီးတော့ဒီဒေါ်လာရင်းမှာပါဝင်ပြီးအသက်ဆုံးခဲ့တဲ့သူတွေအားလုံးကျွန်တော်တို့မှတ်တမ်းအရဆိုရင်တော့ဒီຫນွေဦးဒေါ်လာရင်းမှာ33ယောက်ရှိသွားပါပြီကျွန်တော်တို့အသက်ပေးခဲ့ရတာသူနာပြုတွေအပါဝင်ပေါ့နော်ခုနအကြောင်းသားတွေအပါဝင်ဆရာဝန်တွေဒီကျမ်းမာရေးစောင့်ရှောက်သူတွေအပါဝင်33ယောက်ရှိသွားပြီဆိုတော့ဒါပဲဟိုရင်လဲဆွန့်လွတ်ခဲ့ကြရတာအဲ့ဒီလူတွေအကုန်လုံးကိုကျွန်တော်ဒီနေရာကနေပြီးတော့အလေးပြုပါတယ်အဲအမြဲတမ်းလဲအမှတ်ရနေတယ်အမြဲတမ်းလဲသူတို့ကျွန်တော်တို့တတိယအောင်မေအမှတ်ရခြင်းနဲ့အတူတူသူတို့တွေရဲ့စွန့်လွတ်စွန့်စားမှုတွေပြုခဲ့တဲ့အသက်ပေးခဲ့တဲ့ဒီတော်လန်ရေးကိုကျွန်တော်တို့တွေအဆုံးထိသူတို့လိုချင်တဲ့ကျွန်တော်တို့စစ်အာဏာရှင်မရှိတဲ့မြန်မာပြည်ဖြစ်အောင်Federal Democracy တိုင်းပြည်ဖြစ်အောင်လွတ်လပ်တဲ့တရားမျှတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နေရှိတဲ့အခုလိုမျိုးလက်နက်ရှိတဲ့လူကအာဏာရှိတဲ့လူကအနိုင်ထက်စီနှင်ဘယ်တော့မှမပြုတ်လုနိုင်တဲ့တိုင်းပြည်ဖြစ်အောင်ကျွန်တော်တို့တွေကျွန်တော်တို့ကိုယ်တိုင်အသက်စွန့်ပြီးတော့အဆုံးထိတိုက်ပွဲဝင်သွားမယ်လို့လည်းကျွန်တော်အဋ္ဌံပြုပါတယ်သူတို့တွေကိုအောက်မေ့တတိယအလေးလေးပြုပါဒီကြောင်ဖွင့်မွေးနဲ့ပတ်သက်ပြီးတော့ဂုဏ်ယူပါတယ်အခုလိုမျိုးဒေါ်လာရေးကာလမှာဒီလောက်ခက်ခက်ခဲခဲဂျားတွေကအန်နီယေတွေဂျားတွေကစွန့်လွတ်စွန့်စားမှုတွေနဲ့အခုလိုမျိုးကျွန်တော်တို့ရဲ့တကယ်တော့ကျောင်းကတော့ဖွင့်မွေးလို့ပြောတာကျောင်းဖွင့်ထားတာကြာပါပြီကျောင်းကတကားမှမပိတ်ဘူးကျွန်တော်တို့ online education ရအောင်လုပ်ထားတဲ့ဒေါ်လန်ရေးကာလပညာရေးကိုရအောင်ကျွန်တော်တို့လုပ်ထားတာဖြစ်တယ်ဒါပေမဲ့ဒီကနေပြီးတော့အခုဟာကကျွန်တော်တို့ formal education ပေါ့နော်ကျွန်တော်တို့ဒါကျောင်းရဲ့ပုံမှန်ကျွန်တော်တို့ခုနသင်ကြားမှုတွေနဲ့ကျွန်တော်တို့ human resource ဝေးထုတ်မှုတွေကိုပြန်ပြီးလုပ်မယ်ဆိုတော့ရည်ရွယ်ချက်ဖြစ်ပါတယ်ကျောင်းဖွင့်ပွဲဆိုတာအဲ့ဒီလိုမျိုးပြောတာဖြစ်ပါတယ်ကျောင်းကတော့ကျွန်တော်သိပါတယ်အစအနေကလည်း online education နဲ့အဲတင်ထားတာတွေရှိသလိုအခုလည်းဆက်ပြီးတင်နေတယ်ဒေါ်လာရေးကာလပညာရေးကိုဆက်သွားနေတယ်ဆိုတာကျွန်တော်သဘောပေါက်ပါတယ်အခုဟာကတော့ကျွန်တော်တို့ formal education ဖြစ်တဲ့ကျွန်တော်တို့ human resource လူစွမ်းအားအရင်းအမြစ်ဒေါ်လာရေးအတွက်လိုအပ်တာအောင်နာဂတ်မြန်မာနိုင်ငံအတွက်လိုအပ်တဲ့သူနာပြုတွေမွေးထုတ်ဖို့အတွက်ဒီနေ့စပင်နေပြီ season ဆောင်ရွက်ပြီးတော့ဆက်သွားပြီဆိုတာကိုဒါဆောင်ရွက်ခြင်းဖြစ်တယ်လို့ကျွန်တော်နားလည်ပါတယ်ဒါအတွက်ဝမ်းလဲဝမ်းသာတယ်ဂုဏ်လဲယူတယ်ညော်လင့်ချက်တွေလည်းထားမိတယ်ဒီအပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ရဲ့အနာဂတ်ကျန်းမာရေးစောင့်ရှောက်မှုကျွန်တော်တို့နိုင်ငံရဲ့အနာဂတ်ကျန်းမာရေးစောင့်ရှောက်မှုဒီကျွန်တော်တို့နိုင်ငံအခုဒီပါလာပြီးတော့အဲပညာသင်ကြားနေတဲ့ကျွန်တော်တို့သူနာပြုတွေရဲ့အနာဂတ်တွေအတွက်ကျွန်တော်ညော်လင့်ချက်တွေထားနေမိပါတယ်အားလည်းထားမိတယ်လို့တိုင်းပြည်အတွက်လည်းတော်လှန်ရေးအတွက်လည်းကျွန်တော်ဒီအပေါ်မှာအများကြီးကျွန်တော်မျှော်လင့်နေမိတယ်ဒ
ဒီအပေါ်မှာအများကြီးကျွန်တော်စိတ်ကူးတွေကျွန်တော်ရင်နေမိတယ်ဒီအားနဲ့အတူတူပဲကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လဲပဲဒီအပေါ်မှာအခြေခံပြီးဆက်ပြီးဆောင်ရွက်စရာတွေလုပ်စရာတွေအများကြီးလည်းရှိတယ်။ဆောင်ရွက်ဖို့လည်းစီစဉ်နေပါတယ်လို့ကျွန်တော်အနေနဲ့ပထမဦးစွာပြောချင်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့အရေးအကြီးဆုံးဖြစ်တဲ့ကျွန်တော်တို့လူတွေရဲ့လုံခြုံရေးကျွန်တော်တို့လူတွေရဲ့ရှင်သန်ရေးအရေးကြီးပါတယ်။ဒါကြောင့်ကျွန်တော်ဒုတိယအချက်အနေနဲ့တော့ကျွန်တော်တို့အားလုံးရဲ့လုံခြုံရေးရှင်သန်ရေးအခုလိုမျိုးတဦးချင်းတဦးချင်းတယောက်ချင်းတယောက်ချင်းပါဝင်နေခြင်းရှင်သန်နေခြင်းအခုလိုမျိုးဆောင်ရွက်နေနိုင်ခြင်းကိုကျွန်တော်အနေနဲ့အားလုံးဦးစားပေးကြပါခရီးဆိုင်ကြပါလို့အရင်ဆုံးလဲကျွန်တော်ပြောလိုတယ်။တယောက်ချင်းတယောက်ချင်းစီပါဝင်နေခြင်းရှင်သန်နေခြင်းဒီကျွန်တော်တို့တော်လှန်ရေးအောင်မြင်ခြင်းကျွန်တော်တို့မြန်မာနိုင်ငံရဲ့အနာဂတ်ကျွန်တော်တို့အောင်မြင်ခြင်းဖြစ်တယ်လို့ကျွန်တော်ဒါပြောကြလို့ပါတယ်ကျွန်တော်အနေနဲ့ဆုလဲတောင်းပါတယ်ဒါကိုလည်းဂရုစိုက်ဖို့လဲတူချင်းတူချင်းတယောက်ချင်းတယောက်ချင်းတတိနဲ့နေထိုင်ဂရုစိုက်ပြီးတော့ဒါကိုဆောင်ရွက်ဖို့လဲကျွန်တော်အနေနဲ့ပြောခြင်းနဲ့ဘာဖြစ်လို့ဆိုတော့အခုလိုမျိုးစိတ်ဓာတ်ခိုင်မာပြီးစိတ်ဓာတ်ကြန့်ခိုင်နဲ့အခုလိုမျိုးသူနာပြုနော်ပါဝင်ခြင်းကျွန်တော်တို့အခုပညာရေးပါဝင်ခြင်းကျွန်တော်တို့တိဆောက်နေနိုင်ခြင်းပါဝင်နေနိုင်ခြင်းဒီပြည်လည်းဒါဒေါ်လာရေးအောင်မြင်ခြင်းဖြစ်ပါတယ်ဒီနေ့ဟာကျွန်တော်တို့ဒီရေဦးဒေါ်လာရေးရဲ့သမိုင်းတွင်မဲ့ကျွန်တော်တို့ပညာရေးအခန်းကဏ္ဍမှာသမိုင်းတွင်မဲ့ကျွန်တော်တို့ကျွန်စစ်ကျွန်ပညာရေးကနေထွက်ပြီးတော့ကျွန်တော်တို့တွေရဲ့နောင်အနာဂတ်နိုင်ငံရဲ့ပညာရေးအတွက်တိဆောက်တဲ့နေ့တစ်နေ့တည်းမှာသမိုင်းဝင်မဲ့နေ့တစ်နေ့အနေနဲ့ပါဝင်နေတယ်ရှိနေတယ်ဆိုတာလဲကျွန်တော်တို့ဒါမှတ်တမ်းတင်ရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့မှတ်မှတ်သားသားလဲကျွန်တော်တို့ထားရမှာလဲဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကျွန်တော်တို့ဆောင်ရွက်နေတာ၄ရှိတယ်အားလုံးဟိုလဲသိပါတယ်เนาะအားလုံးလဲသိမှာပါတော်လှန်ရေးဟာပြည်သူကနေဥဆောင်တဲ့တော်လှန်ရေးဖြစ်တဲ့အတွက်ပြည်သူရဲ့ဥဆောင်မှုအနေနဲ့တွားနေခြင်းဖြစ်တယ်နော်အမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်းစည်းအမျိုးသားညီညွတ်ရေးအစိုးရကျွန်တော်တို့တရားကိုအမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်းစည်းရဲ့ကနေပြီးတော့ရေးဆွဲထားတဲ့ချက်တာပေါ့နော်ပြည်ညင်နဲ့အညီကျွန်တော်ဖက်ဒရယ်ဒီမိုကရေစီပြည်ညင်နဲ့အညီကျွန်တော်တို့တွေစီစဉ်ဆောင်ရွက်ပြီးသွားနေတယ်အဲ့ဒီမှာကျွန်တော်တို့ဒါကိုအကောင့်ထည့်ဖို့ပြီးတော့သွားနေတယ်အဲ့မှာကျွန်တော်တို့6လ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 စီကျွန်တော်တို့ dynamic ဖြစ်တဲ့ကျွန်တော်တို့စီမံချက်တွေရေးဆွဲပြီးသွားနေတာဖြစ်ပါတယ်ကျွန်တော်တို့ဒီအခုဟာဆိုရင်ဒုတိယ6လကျွန်တော်တို့ရောက်လာပြီဒုတိယ6လပြီးရင်တတိယ6လကျွန်တော်တို့သွားမယ်အဲ့ဒီမှာပထမ6လမှာကျွန်တော်တို့ဒါအားလုံးကပြောသိတဲ့အတိုင်းပဲတော်လှန်ရေးကာလပညာရေးကိုသွားနေရနေပြီးတော့ကျွန်တော်တို့အခုဒုတိယ6လထဲမှာဒီ formal education ကျွန်တော်တို့အကောင့်ထဲပေါ်တာဖြစ်ပါတယ်အဲ့ဒီအကောင့်ထဲပေါ်တဲ့အထက်မှာဒါဟာကျွန်တော်တို့အကောင့်ထဲပေါ်မှုတစ်ခုအနေနဲ့သွားနေတာဖြစ်တယ်အဲ့ဒီ formal education ကျွန်တော်တို့ရဲ့ဒါခုနလူဆွမ်းအရင်အမြင့်တွေကျွန်တော်တို့ထုတ်လုပ်ဖို့လိုတယ်ကျွန်တော်တို့ဒီကနေပြီးတော့ထွက်လာတဲ့ကျွန်တော်တို့သူနာပြုကျွမ်းကျင်သူများနဲ့ကျွန်တော်တို့တွေရဲ့တော်လှန်ရေးကိုအကောင့်ထဲပေါ်ပြီးတော့ဆက်လက်ပြီးဆောင်ရွက်ဖို့လိုသလိုနောက်နာကမြန်မာနိုင်ငံကိုတည်ဆောက်ဖို့အတွက်မှာလဲကျန်းမာရေးဆောင်ရှောက်မှုအတွက်မှာလဲဒါအရေးကြီးတယ်ပေါ့နော်အဲဒါကြောင့်ကျွန်တော်တို့အခုဆိုရင် online on ground ကျွန်တော်တို့ဒါကိုကျွန်တော်တို့အကောင့်ထဲပေါ်ကြမှာဖြစ်တယ်လို့ကျွန်တော်နားလည်ပါတယ်ဒါအတွက်လဲဒီလိုမျိုးအခက်အခဲတွေဂျာကနေပြီးတော့တကယ်ကိုဘာမှခုနကပြောလို့ပေါ့နော်ကိုဂျိုးတွေစွန့်ပြီးဘာမှဒီအပေါ်မှာခံစားမှုခံစားချက်တွေဟိုထောက်ဒါနဲ့ပတ်သက်ပြီးကို့အတွက်ခံစားရတဲ့ခံဘယ်လိုခေါ်မလဲအခွင့်ဘာခံစားမှုမှာမရှိဘဲနဲ့ဒါကိုစွန့်လွတ်စွန့်စားပြီးဆောင်ရွက်ပေးတယ်ဒါကိုအကောင့်ထဲပေါ်ပေးတဲ့သူတွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးပါဝင်ပေးပါလို့လည်းကျွန်တော်အနေနဲ့ဒီနေရာမှာအနုညွတ်လည်းကျွန်တော်မြစ်တာရက်ခံပါတယ်ကျွန်တော်တို့ဒီလိုအကောင့်ထဲပေါ်တဲ့နေရာမှာတယောက်မှမကြံအောင်လည်းကျွန်တော်တို့အစွမ်းကုန်စူးစမ်းကြရမှာဖြစ်ပါတယ်အဲကျွန်တော်တို့ဒီလိုအချိန်မှာအခက်အခဲတွေရှိတယ်စောစောကပြောလို့ online အခက်အခဲရှိတယ် on ground မှာအခက်အခဲရှိတယ်ဒါတွေအကုန်လုံးရှိနေတဲ့ဂျာကနေကျွန်တော်တို့ရဲ့အကြောင်းသူအကြောင်းသားတွေတဦးတယောက်မှလေဟာပြီးမကြံခဲ့အောင်လဲကျွန်တော်တို့တွေအားလုံးဝိုင်းဝန်းပြီးစူးစမ်းကြဖို့လိုတယ်။တောင်းသူကြောင်းသားတွေအနေနဲ့လည်းပဲအခုလိုမျိုးတွေကတည်တဲ့နေရာကနေပြီး
ကျောင်းကိုဆက်သွယ်ပြီးတော့အမြန်ဆုံးကျွန်တော်တို့ဒီကျောင်းရဲ့အသင်ယူမှုသင်ကြားမှုတွေကိုရွက်ရယူပြီးတော့ကျွန်တော်တို့တရားကိုဆောင်ရွက်ဖို့ကြိုးစားကြဖို့လိုတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။နောက်တကယ်တမ်းတော့ဒီပါကျွန်တော်တို့ကြိုးစားကြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီလိုအချိန်မှာကျွန်တော်တို့ဒီအစွမ်းကုန်ကျွန်တော်တို့ရဲ့အချိန်နေကျွန်တော်တို့ရဲ့လုံလဝရိယတွေအပြည့်အဝစိုက်ထုတ်ပြီးတော့ကျွန်တော်တို့ကြိုးစားကြရမှာဖြစ်ပါတယ်ကျွန်တော်တို့ကြိုးစားရင်ကြိုးစားသလောက်တော်လိုင်းရအောင်မြင်မှာဖြစ်ပါတယ်ကျွန်တော်တို့ကြိုးစားရင်ကြိုးစားသလောက်ကျွန်တော်တို့နိုင်ငံဟာတိုးတက်အောင်မြင်မှာဖြစ်ပါတယ်ကျွန်တော်တို့ကြိုးစားရင်ကြိုးစားသလောက်တဦးချင်းတဦးချင်းတယောက်ချင်းတယောက်ချင်းစီလဲကျွန်တော်တို့အောင်မြင်ရမှာပဲဖြစ်ပါတယ်အကြောင်းကြိုးစားကြဖို့လိုပါတယ်ပုံမှန်အချိန်ထက်ပိုပြီးကြိုးစားကြဖို့ကျွန်တော်တို့လိုပါတယ်ကျွန်တော်တို့တာမန်အချိန်ကျွန်တော်တို့ဒီလိုတော်လိုင်းရေးကာလမဟုတ်ပဲတာမန်ပြည့်ပြည့်စုံစုံနဲ့ကျွန်တော်တို့တိုင်းပြည်ကိုတည်ဆောက်နေတဲ့အချိန်ထက်ပိုပြီးနှစ်ဆသုံးဆကြိုးစားကြဖို့လိုပါတယ်ဒီလိုအချိန်မှာဒီလိုအကြောင်းကနေတင်တဲ့သင်ခန်းစာအကြောင်းကနေပေးတဲ့သင်ခန်းစာအပြင်ကိုယ့်ရဲ့ကိုယ်ပိုင်ချိန်နေတဲ့မှာလိုအပ်ရင်လိုအပ်တယ်လို့ကျွန်တော်လေ့လာဖို့လိုတယ်။ဥပမာခုနကလိုနိုင်ငံပြားဘာသာတွေပေါ့နော်အင်္ဂလိပ်တွေခုဆိုရင်ဒီပြင်သစ်စကားတို့ဂျပန်စကားတို့ဒါမျိုးတွေကအစကျွန်တော်တို့တွေလေ့လာတဲ့နဲ့အဲ့ဒီအပေါ်မှာလေ့လာပြီးဒီကျွန်တော်တို့ဒီသူနာပြုတွေအနေနဲ့ဆိုရင်အများကြီးတိုးတက်အောင်ဆောင်ရွက်နိုင်တာတွေအများကြီးရှိတယ်လို့ကျွန်တော်မြင်နေလုံးလို့လေရလာတဲ့ဤတွေလည်းရှိနိုင်တယ်အပြင်ကျွန်တော်တို့လည်းအဲ့ဓာတွေကိုအများကြီးကြိုးစားပြီးအကောင့်ထဲပေါ်ပေးဖို့ကျွန်တော်ဆောင်ရွက်နေ။ဒါကြောင့်ဒီကြိုးစားတဲ့နေရာမှာစောစောကသင်ခန်းစာအပြင်တခြားကိုမှရှိတဲ့ရှိအတတ်တဲ့တတ်ထက်တဲ့ခုနကလို့ပေါ့နော်ဒီမှာဒီပညာမှာဆိုရင်အလုံးသိပြီးသားဖြစ်တဲ့အတိုင်း soft skill hard skill တွေရှိတယ်နော်ကျွန်တော်တို့တွေမှာအဲ့ဒီလိုမျိုး curriculum တွေရှိတယ် extra curriculum တွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့တွေလေ့လာကြဖို့ကြိုးစားကြဖို့လိုပါတယ်အဲ့အရာတွေကိုဖြည့်ဆည်းကြဖို့လိုပါတယ်တယောက်နဲ့တယောက်ဆက်ဆံတာတွေနောက် team work တွေနော်နောက်ခုနက leadership တွေနော် communication skill တွေနောက်ခုနက language skill တွေနော် IT skill တွေဒါတွေလည်းကျွန်တော်တို့လိုရတယ်ဒါတွေပါအခုကျွန်တော်အသိတက်လောက်တော့ဒီလိုတော်လိုင်းရေးကာလဈာကာလမှာတော်တော်များများအဲ့ဒီသင်တန်းတွေကိုပို့ချနေတာကိုလည်းကျွန်တော်နားလည်ပါတယ်အဲ့အရာတွေကိုလည်းရယူဖို့လိုတဲ့အပြင်ကျွန်တော်အမြဲတမ်းပြောပါတယ်ကျွန်တော်တို့ရဲ့ဒီ mobile ထဲမှာ mobile telephone ထဲမှာအကုန်ရတယ်เนาะဆိုတော့ကျွန်တော်အရင်ကပြောဘူးတယ်တပြည့်စည်းလဲတာနေဒုံးမြန်ပြစ်တဲ့ဒီထဲမှာရှာလို့ရတယ် open access အဲ့ဒါကိုကိုယ့်ဘာကိုယ်တာဓာတ်တွေကိုလေ့လာယူမယ်ဆိုရင်ကိုယ်ပြည့်စုံအောင်ဖြည့်ဆည်းထားမယ်ဆိုရင်ဒါဟာကျွန်တော်တို့တော်လိုင်းရေးကိုလည်းအထောက်အပံ့ဖြစ်ပါတယ်တယောက်ချင်းတယောက်ချင်းစီကိုလည်းအထောက်အပံ့ဖြစ်ပါတယ်ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ကိုလည်းအထောက်အပံ့ဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ဒီနေရာမှာပြောချင်ပါတယ်အဲဒါကြောင့်စူးစမ်းကြဖို့ကျွန်တော်တို့လိုပါတယ်ဒီအချိန်မှာတော့အသက်စွန့်ပြီးတော့ကျွန်တော်တို့ဟိုဒေါ်လာကြီးကိုပါဝင်ပေးနေကြတယ်တချို့ဆိုရင်လက်နဲ့ကင်နေကြတယ်တချို့ဆိုရင်ဟိုကျွန်တော်တို့အထင်းသိမ်းခံထားရတယ်တချို့ဆိုရင်ခက်ခက်ခဲခဲနဲ့ထောက်ဖို့လုပ်နေကြတယ်ကျွန်တော်ထင်ပါတယ်သူနာပြုတွေအများကြီးရှိမယ်သူနာပြုတက်ကတူတက်နေတယ်သူနာပြုဒီပလိုမာတက်နေတယ်သူနာပြုသင်တန်းတက်နေတယ်ကျောင်းသူကျောင်းသားတွေအများကြီးရှိမယ်လို့ထင်ပါတယ်သူတို့အတွက်ကျွန်တော်တို့တီးကြလိုအပ်တဲ့အတားကိုအကောင်းဆုံးဖြစ်အောင်သူတို့အတွက်အထူးစဉ်းစားပေးပါမယ်အထူးလဲစီစဉ်ပေးဖို့လည်းရှိပါတယ်အထူးလဲမှတ်တမ်းတင်ထားဖို့လည်းလိုပါတယ်အဲ့ဒီလိုမျိုးကျွန်တော်တို့ဆောင်ရွက်ပေးနေသူတို့ဟာအသက်ကိုယ်တော်ဗရာနာမထားပဲတော်လာရေးအတွက်တိုင်းပြည်အတွက်လုပ်ပေးနေတဲ့သူတွေဖြစ်တဲ့အတွက်သူတို့ရဲ့ပညာရေးကိုကျွန်တော်တို့အထူးစီစဉ်စီမံရမှာပဲဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့NUG အစိုးရအနေနဲ့စီစဉ်ဆောင်ရွက်လျက်အရှိချောင်းလည်းကျွန်တော်ဒီနေရာမှာပြောကြားလိုပါတယ်အဲ့ကျွန်တော်တို့တွေအခုလိုပညာရေးကိုတိဆောက်တဲ့နေရာမှာအဲကျွန်တော်တို့ဟိုအရင်တုန်းကလာခဲ့တယ်ကျွန်တော်ဆိုရင်တစ်သက်လုံးကျွန်တော်ဟာအဲ top down ပေါ့နော်အပေါ်ကနေညွှန်ကြားချက်တွေနဲ့ကျွန်တော်တို့က socialist ခေတ်ဒီ military ပေါ့နော်စစ်ရဲ့ဂျွန်ခေတ်ကနေကြီးပြင်းလာတဲ့လူဖြစ်တဲ့အတွက်ကျွန်တော်တို့ကအမြဲတမ်းဒီဘောင်နဲ့ဒီမူနဲ့ဒီ frame နဲ့ဒီပုံစံဇရာတွေကနေကျွန်တော်တို့မထွက်နိုင်ဘူးအခုကျွန်တော်တို့တွေးတဲ့ခေါ်တဲ့အချိန်မှာout of box no box ကျွန်တော်တို့ဟာပွင့်ပွင့်လင်းလင်းနဲ့ပညာရေးကိုလွတ်လွတ်လပ်လပ်နဲ့စဉ်းစားရမယ့်အချိန်ဖြစ်ပါတယ်အဲ့ဒီမှာအဲ့ဒီကျွန်တော်တို့ရှိနေတဲ့အားတွေအကုန်လုံးသွားပြီးတော့အဲ့အရာတွေနဲ့ထည့်ပြီးစဉ်းစားလို့မရပါဘူးတဦးချင်းတဦးချင်းတယောက်ချင်းတယောက်ချင်းစီရဲ့အစွမ်းရည်တွေကိုလည်းကျွန်တော်တို့စဉ်းစားပေးဖို့လိုပါတယ်တဦးချင်းတဦးချင်းတယောက်ချင်းတယောက်ချင်းစီရဲ့စွမ်းရည်တွေကိုမစဉ်းစားဘဲနဲ့ကျွန်တော်တို့ကပုံစံကွက်ထဲမှာထည့်ပြီးသွားမယ်ဆိုရင်
ထူးချွန်ထက်မြက်တဲ့သူတွေရဲ့ထူးချွန်ထက်မြက်ခွင့်တွေကိုကျွန်တော်တို့ပိတ်ထားသလိုလည်းဖြစ်လို့မရဘူး။အဲဒါကြောင့်ဒါတွေကိုကျွန်တော်တို့စဉ်းစားဖို့လိုပါတယ်။ဒါကြောင့်ကျွန်တော်တို့အနာဂတ်ပညာရေးတည်ဆောက်တဲ့နေရာမှာကျွန်တော်တို့တွေဟာအဲဒီ federal ပေါ့နော်ကျွန်တော်တို့အရင်တုန်းကလို centralized ဘဟုကနေချုပ်ကင်ထားတာကိုကျွန်တော်တို့ဖြုတ်ချပြီးတော့သက်ဆိုင်ရာဒေတာအလိုက်သက်ဆိုင်ရာအဲအခြေအနေလိုက်သက်ဆိုင်ရာကျွန်တော်တို့ရှိနေတဲ့အခြေခံတွေအလိုက်နောက်ဘာသာစကားလည်းအတူတူပါပဲ mother tongue education အရင်အရေးကြီးပါတယ်မိခင်ဘာသာစကားအရေးကြီးပါတယ်ကျွန်တော်တို့ကလေးတွေရဲ့ပညာရေးကိုမိခင်ဘာသာစကားနဲ့စတာနဲ့စတာဟာပူပြီးကောင်းတယ်ဆိုတော့တစ်ကဘာလုံးတည်ပြီးသားဖြစ်ပါတယ်ဒါဟာအဲ့ဒီလူမျိုးတွေပါကျွန်တော်တို့တိဆောက်ဖို့လဲလိုပါတယ်ခုချိန်မှာကျွန်တော်တို့လည်းသက်ဆိုင်ရာတိုင်းရင်းသားခေါင်းဆောင်များနဲ့ဆွေးနွေးညှိနှိုင်းတိုင်ပင်ပြီးတော့ကျွန်တော်တို့အခြေခံကောင်းတွေဖြစ်အောင်လဲပညာရေးအဲကျွန်တော်တို့ Federal Democracy နဲ့အိုက်ညီတဲ့ပညာရေးဖြစ်အောင်ကျွန်တော်ပညာရေးမူဝါဒတွေလည်းရေးဆွဲနေတယ်ဆွေးနွေးပြီးတော့လည်းအကောင့်ထည့်ဖို့မှုတွေလည်းစတင်ဆောင်ရွက်နေတယ်လို့ကျွန်တော်အနေနဲ့ဒီနေရာမှာကျွန်တော်အားလုံးကိုသိအောင်လဲပြောချင်ပါတယ်အဲတော့ကျွန်တော်အနေနဲ့အားလုံးကိုညီကုန်းချုပ်အနေနဲ့ပြောရရင်เนาะကျွန်တော်တို့ဒီနေ့ဒီသူနာပြုတက္ကသိုလ်formal education ကိုပြန်ပြီးတော့ကျွန်တော်တို့အကောင့်ထည့်ဖို့တဲ့နေ့မှာအခုလိုမျိုးကျွန်တော်အားလုံးကိုတွေ့ရတဲ့အတွက်အားလုံးကိုသိရတဲ့အတွက်နောက်ဒီလိုအခမ်းအနားမျိုးကိုအောင်မြင်ဆောင်ရွက်နိုင်တဲ့အတွက်အားလုံးကိုလည်းကျေးဇူးလည်းတင်ပါတယ်ခုံလည်းယူပါတယ်ကျွန်တော်တို့ဒီနေ့ဒီအခြေခံကောင်းနေဒီလိုမျိုးစိတ်ဓာတ်ကောင်းနေတဲ့ဒီလိုပါဝင်မှုတွေပေါ်အားနေအခြေခံပြီးတော့ကျွန်တော်တို့တော်လှန်ရေးကိုအဆုံးထိကျွန်တော်တို့အနိုင်ရရှိအောင်စစ်အာဏာရှင်ဖြုတ်ချပြီးတော့ကျွန်တော်တို့ရဲ့ Federal Democracy နိုင်ငံတည်ဆောက်တဲ့နေရာမှာ Federal Democracy ပညာရေးနဲ့အညီလွတ်လပ်တဲ့တရားမျှတတဲ့လူတိုင်းလူတိုင်းအကျိုးခံစား권ရှိတဲ့ကိုယ်ပိုင်ပြဋ္ဌာန်း권နေရှိတဲ့ပညာရေးကိုအကောင့်ထဲပေါ်ကြရအောင်လို့ကျွန်တော်အနေနဲ့ပြောကြရင်လည်းညီကုန်းချုပ်ပါတယ်အရေးတော်ပုံအောက်ရမည်เนาะတော်လှန်ရေးတော်လှန်ရေးပေါ့ဗျာတော်လှန်ရေးနောက်တစ်ခုကတော့ကျွန်တော်တို့ကဒါနိုင်ငံရေးတော်လှန်ရေးတိုင်းပြည်ရေးကျွန်တော်တို့လုပ်ကြတာဖြစ်တဲ့အတွက်ကျွန်တော်တို့တွေရယူလို့တော့မရဘူးဗျာပေးဆက်ရအောင်တော့အဲ့တော့ရယူခြင်းနာနဲ့ဆိုရင်တော့ကျွန်တော်တို့အောင်ပွဲရဖို့အတွက်တော့နည်းနည်းခက်လိမ့်မယ်လူတိုင်းလူတိုင်းကကိုလိုချင်တာတွေကြည့်ကိုဖြစ်ချင်တာတွေကြည့်ကိုရဲ့အကောင်းဆုံးတွေကြည့်လိုချင်နေဆိုရင်တော့ကျွန်တော်တို့ရတာရပါလေဒီ generation ဒီအချိန်ဒီအခါမှာကျွန်တော်တို့လိုချင်တဲ့လောက်တွေအကုန်ရအောင်လုပ်လို့ရတာဒါပေမဲ့နောင်လာနောက်သားတွေအတွက်တော့ကြံမှာမဟုတ်တော့အဲ့ဒါစဉ်းစားဒါကြောင့်ကိုဘယ်လောက်ပေးနိုင်တယ်လဲဆိုတာကိုပဲစဉ်းကျွန်တော်တောင်းမတောင်းဘူးဘုဒ္ဓစီကမှမတောင်းပါအားလုံးပေးဖို့လည်းမလိုဘူးကျွန်တော်ကဒီဟာကိုပေးပါလို့မပြောဘူးခင်ဗျားတို့ရဲ့အသက်တွေပေးဘဝတွေပေးတော့စီစဉ်ဥစ္စာတွေပေးအနာဂတ်တွေပေးပါလို့မပြောဘူးဒါပေမဲ့ကျွန်တော်တို့တွေပေးနိုင်ရင်ပေးနိုင်သလောက်စွန့်လွတ်နိုင်ရင်စွန့်လွတ်နိုင်သလောက်ကျွန်တော်တို့ရဲ့တော်လှန်ရေးကျွန်တော်တို့ရဲ့နိုင်ငံပို့ကောင်းမှာဖြစ်ပါတယ်ဆိုတာကိုတော့ကျွန်တော်တို့တွေရှင်တဲ့အသေးတွေမှာထည့်ထားမှာဖြစ်ပါတယ်ဒါကကျွန်တော်ကဒီတော်လှန်ရေးကြမှာပြောခဲ့တဲ့စကားမဟုတ်ပါဘူးကျွန်တော်ဒီစကားကိုပြောနေတာတချို့ဒီထဲကသူတွေတချို့သိပါလိမ့်မယ်ကျွန်တော်ပြီးခဲ့တဲ့2018 19ကျွန်တော်ပြောခဲ့တာအဲ့ဒါပါပဲကျွန်တော်တို့ generation ဒီကျွန်တော်တို့ဒီအခုရှိနေတဲ့ generation ဒီစံစားခံစားရမယ် generation မဟုတ်ပါဘူးကျွန်တော်တို့တွေရပါတယ်ယူလို့ရတယ်ကျွန်တော်တို့ရဲ့စီးစိမ်ဥစ္စာတွေနဲ့နေလို့ရအဲ့ဒီလိုမျိုးစံစားခံစားခဲ့ရင်အဲ့လိုစံစားခံစားခဲ့လို့ကျွန်တော်တို့ရဲ့အနာဂတ်တွေကျွန်တော်တို့ရဲ့ now generation တွေကျွန်တော်တို့ရဲ့အနာဂတ်တိုင်းပြည်ဒုက္ခရောက်အဲ့တော့ကျွန်တော်တို့ပေးနိုင်ပေးနိုင်သလောက်စွန့်စားရင်စွန့်စားနိုင်သလောက်ပေးတဲ့လူများရင်များသလောက်စွန့်စားရင်စွန့်စားတဲ့လူများသလောက်ကျွန်တော်တို့တိုင်းပြည်အနာဂတ်မြန်မြန်ကောင်းမှာဖြစ်ပါတယ်အဲ့ဒါကကျွန်တော်တို့ဒါအားလုံးလည်းသိပြီးသားဘိုးအရင်တုန်းကလည်းကျွန်တော်တို့ခေါင်းဆောင်တချို့ပြောခဲ့ပြီးသားပေးဖို့နော်အခုကျွန်တော်တို့ဒီ
ညဉ့်ဉန်ရေးတွေလို့ခုနပြောလို့ဒီတော်လှန်ရေးလေဒါလည်းအတူတူပဲကျွန်တော်တို့ဆိုရင်ခုန NUCC မှာတိုင်းရင်းသားခေါင်းဆောင်အနေနဲ့ဆွေးနွေးတဲ့အခါမှာကိုယ့်ဘက်ကရယူရင်လာတွေကြည့်သွားဆွေးနွေးရင်အဲ့ဆွေးနွေးပဲမအောင်ရင်ကိုကဘာပေးရမလဲဘယ်လိုမျိုးသူတို့ကိုနဲ့အဆင်ပြေအောင်လုပ်မလဲဆိုတာတွေကိုစဉ်းစားရတာဖြစ်ပါတယ်အလားတူပဲအခုလည်းတော်တူတူပဲတော်လှန်ရေးမှာကိုဘယ်လောက်ပါဝင်နိုင်လဲဆိုတာဒါပေမဲ့ကျွန်တော်ခုနေအောင်မပါဝင်ဘူးလို့ပြောတာမဟုတ်ပါဘူးပါဝင်နေကြတယ်စွန့်လွတ်နေကြတယ်တကယ်ကိုအသက်ကိုပေးပြီးတော့လုပ်နေကြတယ်အစအစအရစွန့်လွတ်ပြီးလုပ်နေကြတယ်ဒါကြောင့်လည်းကျွန်တော်တို့တော်လှန်ရေးဟာဒီနေ့ဒီအချိန်ဒီလောက်အထိအောင်မြင်နေတာဖြစ်ပါတယ်ကျွန်တော်အရင်တစ်ခါပြောဦးတယ်အားလုံးနဲ့နားထောင်ကြပါလိမ့်မယ်နော်78ရေအခင်းကတလခွဲနဲ့ပြီးသွားတာအခုတစ်နှစ်ရှိပြီမပြီးသေးဘူးဒါကြောင့်လည်းကျွန်တော်တို့တွေအခုလိုဒုက္ခတွေခံစားအဲ့ဒုက္ခတွေကျွန်တော်တို့တွေဒီစွန့်လွတ်စွန့်စားမှုတွေကိုခံစားကျွန်တော်တို့ရယူပြီးတော့အဲ့ဒီအပေါ်မှာအခြေခံပြီးကျွန်တော်တို့နေရာကိုနိုင်အောင်တိုက်ရမှာအောင်ပွဲလဲရမှာလဲဖြစ်ပါတယ်ရလဲရနေပါတယ်နော်အခုဒီတစ်နှစ်ရှိတဲ့အချိန်မှာလွန်ခဲ့တဲ့ February လ2021 February တရက်နဲ့ဒီနေ့နဲ့တူသလားဆိုတာစဉ်းစားကြည့်ရင်အများကြီးกว่าပါတယ်เนาะအများကြီးกว่าတယ်အဲ့ဒီအပေါ်မှာအခြေခံပြီးကျွန်တော်တို့နောက်ထပ်ခြေကားတွေတဆင့်ပြီးတဆင့်တော်လှန်ရေးကျွန်တော်တို့အောင်မောင်းကိုတဆင့်ပြီးတဆင့်ရယူသွားမှာဖြစ်တယ်အဲ့ဒီထဲမှာကျွန်တော်တို့တွေရဲ့စွန့်လွတ်မှုစွန့်စားမှုစိုးစွားပြီးဒါတွေကအရေးကြီးပါတယ်ဒါမှသာလျှင်ကျွန်တော်တို့တွေကျွန်တော်တို့အတွက်မဟုတ်ဘူးကျွန်တော်တို့အခုလုပ်နေကျွန်တော်တို့အတွက်မဟုတ်ဘူးကျွန်တော်တို့ရဲ့အနာဂတ်တွေအတွက်ကျွန်တော်တို့ရဲ့မျိုးဆက်အသစ်တွေအတွက်နောက်ကျွန်တော်တို့မွေးလိုက်မယ်ဒါမြေမြစ်ဒီတွတ်တွေအတွက်နောက်ထပ်10နှစ်နေရင်ငါတို့မြန်မာပြည်ထဲမှာဘယ်လိုပုံစံမျိုးဖြစ်ချင်လဲနောက်ထပ်အနှစ်20ကျရင်ဘာဖြစ်ချင်လဲဆိုတာတော့ကျွန်တော်တို့လုပ်နေတာကျွန်တော်တို့တွေဒီနေ့ခံစားဖို့အတွက်ဒါလုပ်နေတာမဟုတ်တာဒီလုံးဝသိကြကျွန်တော်တို့အေးချမ်းရင်ဒီအလုပ်လုပ်ရမှာမဟုတ်ဘူးကျွန်တော်တို့အေးချမ်းရင်ဒီအလုပ်လုပ်ဆရာမလို့ဒါပေမဲ့ကျွန်တော်တို့အခုလိုမျိုးခံစားသလိုဒုက္ခရောက်သလိုတခါလာအာဏာသိမ်းလိုက်နော်ဆင်းရဲလိုက်ဝဲတီလိုက်အသက်တွေသေလိုက်နော်အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့တိုင်းပြည်လောက်ဟိုးမြောက်ဘက်မှာ snow cap mountain နော်နှင်းတွေဖုံးတာရှိတယ်တောင်တန်းတွေရှိတယ်နော်မြစ်ကြီးတွေရှိတယ်ပင်လယ်ရှိတယ်ဒီလိုတိုင်းပြည်မျိုးကဘာပေါ်မှာမရှိဘူးအဲ့လိုတိုင်းပြည်မျိုးကဒီလောက်ဆင်းရဲဒီလောက်ဒုက္ခရောက်ပြီးတော့ဒီလောက်ပြဿနာဖြစ်နေတာဘာကြောင့်လဲဆိုတာသိရသားနဲ့ကျွန်တော်တို့တွေဒီတိုင်းနေလို့မဖြစ်ဘူးပေးဆက်နေရအဲကြောင့်ကျွန်တော်တို့ပေးဆက်ပြီးတော့ကျွန်တော်တို့ generation ပြီးရင်တော့နောက်ထပ် generation ကိုဒါမျိုးလုံးဝမထားခဲ့နိုင်တော့ဘူး။နောက်ဘယ်တော့မှလည်းမထားဘူး။ကျွန်တော်အသက်သေရင်သေသွားပါစေ။ဒီကျွန်တော်တို့ရဲ့တိုင်းပြည်ကျွန်တော်တို့ရဲ့သားမျိုးစင်ဆက်ကိုတော့ဒီထဲမှာမထားခဲ့နိုင်ဘူး။ဆိုတော့ရည်ရွယ်ချက်နဲ့ကျွန်တော်တို့အလုပ်လုပ်နေကြတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အဆုံးထိပေးဆက်သွား။ပေးဆက်ဖို့ဒါကြောင့်ကျွန်တော်တို့ကရယူဖို့တွေစဉ်းစားနေမယ်ဆိုရင်တော့ဒီဒေါ်လာကြီးအောင်မြင်ဖို့အတွက်အခက်အခဲရှိမယ်။ကျွန်တော်တို့ပေးဆပ်မှုတွေတော်လှန်ရေးကိုကျွန်တော်တို့ရအောင်ယူပြီးတော့သွားမယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့တော့ NUG အနေနဲ့နောက်ခဏလို့ဒါဒီတော်လှန်ရေးမှာတိုင်းသူပြည်သားတွေပေါ့ဗျာ။ကျွန်တော်တို့ရဲ့ပြည်သူလူထုတွေအခုလိုခံစားနေရတာအမြန်ဆုံးလဲပြေပျောက်စေခြင်းနဲ့အမြန်လုံးလဲပပျောက်စေခြင်းနဲ့အခုလိုမျိုးဒီထဲမှာရှိနေတဲ့ CDM တွေဆရာတွေဆရာမတွေကျောင်းသားတွေနော်အားလုံးလည်းအေးချမ်းသာယာတဲ့နေရာကိုရောက်စီခြင်းပါတယ်ဒါကြောင့်လည်းကျွန်တော်တို့အစွမ်းကုန်လည်းစူးစမ်းနေတယ်အားလုံးလည်းဝိုင်းစူးစမ်းဖို့လည်းလိုတယ်တယောက်ချင်းတယောက်ချင်းစီကတစ်ဖက်ချင်းတစ်ဖက်ချင်းစီတစ်လက်ချင်းတစ်လက်ချင်းစီပါဝင်ခြင်းဟာဒီတော်လိုင်းရေးပဲလीဒါကြောင့်လည်းအောင်မြင်နေတာပဲဆိုတော့အဲ့ဒီလိုမျိုးဆက်ပြီးကျွန်တော်တို့တွန်းသွားမယ်ဆက်ပြီးပါဝင်သွားမယ်ဆိုတော့အောင်မြင်မှသိကြပါတယ်ဒီနေ့ကျွန်တော်တို့ဘာအားအဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်ရမှာလဲလို့မမေးပါနဲ့ရောက်တဲ့နေရာမှာရှိတဲ့နေရာမှာရှိတာနဲ့ကျွန်တော်တို့ပါဝင်နိုင်တော့ပါဝင်ပေးပါကျွန်တော်100ပါမယ်လို့မပြောဘူး90ပါမယ်လို့မပြောဘူး1ပါလို့လည်းကျွန်တော်ဘာမှမပြောဘူးပူနိုင်တော့တာတွန်းပါပူပါနိုင်တော့တာပါပါကျွန်တော်ခုနကဒီထဲမှာမေးခွန်းတစ်ခုတွေ့ပါတယ်တော်လှန်ရေးခုနဖြစ်နေတဲ့နေရာတွေသွားရမှာလားမဟုတ်ဘူးပူရောက်နေတဲ့နေရာမှာဘယ်နည်းနဲ့ပါဝင်လို့ရမလဲဆိုတာပဲပါဝင်အခုကျွန်တော်တို့ရဲ့ပညာရေးကို online နဲ့တက်ပြီးတော့သင်ပါလေအဲ့ဒီ online သင်တာမှာဘယ်သူ့ကိုမှကိုယ်ကပြောစရာမလိုပဲကိုယ့်တယ်လီဖုန်းလေးနဲ့ကိုယ်ကြောင်းမဲ့တက်ရမှာပဲနော်ကိုယ့်တယ်လီဖုန်းလေးနဲ့ကိုယ်ကြောင်းတက်ရမှာ smartphone နဲ့ကြောင်းတက်လို့ရအောင်လုပ်တာအဲ့ဒီရန်ကုန်မှာရှိနေတဲ့ဈေးကမ်းတစ်ခုမှာအလုပ်လုပ်နေရင်ကြောင်းတက်လဲရတာပဲဒါပေမဲ့ဒီဘက်ကိုပါဝင်နေရမယ်ကိုယ်အဲ့ဒီဈေးကမ်းမှာအလုပ်လုပ်ပြီးရတဲ့ထဲကနေပြီး10ရာခိုင်နှုန်းကိုတော်လှန်ရေးကိုလှူမယ်ဆိုလဲဘယ်သူကမှသိမှာလဲမဟုတ်ဘာမှလည်းပြင်မှာမဟုတ်အဲ့ဒါကဘာမှမေးနေစရာအကြောင်းကိုကြည့်
เนาะไอ้หลูမျိုးป่าဝင်เนี่ยงาสိတ်กะกูกะกูเว้ยตีมาကိုကကိုတည်ဆုံးမယ်တယောက်ချင်းတယောက်ချင်းတူးချင်းတူးချင်းစီကကိုတာကိုဘလို့ပါဝင်နေလဲဆိုတာကိုတည်ဆုံးမယ်ဒီအပေါ်မှာကျွန်တော်သဘောတော့ကျွန်တော်ရာဆိုရင်ဒါကိုယူလဲယူမှာမဟုတ်ဘူးဒါအတွက်လဲဘာမှဝင့်ကြွားနေစရာလဲအကြောင်းမရှိဘူးเนาะကျွန်တော်တို့တွေဒီလိုပါဝင်ပြီးတော့ကိုကကိုအတည်ဆုံးကိုကကို conscious clear ဖြစ်ဆိုငါဒီဒေါ်လာရေးမှာငါဘယ်နေရဘလို့ပါဝင်ခဲ့တယ်ဆိုတော့လူတိုင်းသိအဲ့လိုပါဝင်ပြီးတော့ဒီဒေါ်လာရေးမြန်မာပြည်ကိုဒီလိုလွတ်လပ်အောင်လုပ်ခဲ့ပြီးတော့မြန်မာပြည်နောက်ထပ်10နှစ်ရှိတဲ့အချိန်9နှစ်ရှိတဲ့အချိန်မှာဒီလိုဖြစ်နေတာကိုကိုယ့်အကူကြပီတိဖြစ်နေလို့ရရင်ပြီးပြီဒါပါပဲเนาะအဲ့တော့အဲ့ဒါကိုကျွန်တော်တို့တွေဒါအတွက်သွားနေကြတာဒါအတွက်ကျွန်တော်တို့အလုပ်လုပ်နေကြတာဖြစ်ပါတယ်အဲ့တော့ဟာပေးနိုင်မလဲဆိုတော့ပေးရယူကျင်တာတွေကတော့ကျွန်တော်တို့ဒါတဖြည်းဖြည်းနဲ့ခုနကလိုတီဆောက်တဲ့အချိန်မှာတော့ရရခုနကခွင့်ကိစ္စဆိုရင်ခွင့်ကိစ္စအတွက်ကနိုင်ငံတကာမှာသတ်မှတ်ထားတာရှိပြီးသားเนาะအလုပ်လုပ်ချိန်ဘယ်လောက်ရှိရမလဲတချို့ဆိုရင်အလုပ်လုပ်ချိန်များလို့ short ပြီးတော့လုတ်ခိုင်းနိုင်စေအင်္ဂလန်တို့ဘာလို့နေရာမျိုးမှာဆင်ဒီတက်ပို့ပြီးတော့မလုပ်အောင်လုပ်ရင်သူ့ရဲ့ capacity ကျသွားမှာဆိုလို့ဆိုတဲ့ဟာမျိုးကြီးပြီးသားဘသူခုနကလို့ရုံဖွင့်ရတယ်မှာအလုပ်လုပ်တယ်လို့ဆိုရင်သူ့အတွက်တတ်တတ်ခံစား권တွေပေးတာဒါတွေရှိပြီးသားကျွန်တော်တို့ကဒီတစ်ခါပြန်ပြောပါအောင်ကျွန်တော်က social link နဲ့ဒီစစ်တပ်ကနေပြီးတော့ဒီစစ်ကြုံဖြစ်ခဲ့တဲ့ကိစ္စတွေနဲ့အဲ့ဒီခေါင်းနဲ့အုပ်ချုပ်ခဲ့တဲ့စနစ်တွေမိထားလိုက်ပါအဲ့ဒါကြီးလိုကိုမလိုတော့ဘူးကျွန်တော်တို့နောက်သွားရင်အဲ့တိုင်းသွားမှာမဟုတ်ဘူးသိကြတယ်အဲ့တော့အဲ့အရာတချို့မေခွန်းနေရလေကျွန်တော်တို့နောင်အနာကမှာအဲ့မေခွန်းရှိတော့မရှိသေးတော့ရှိလဲရှိမှာမဟုတ်လူတွေရဲ့ခံစား권တရားပြတာ권လူတယောက်ရဲ့ပျော်ရည်ဆူ권နေထိုင် 권အသက်ရှင် 권နေရအဲ့ဒီအချိန်မှာလွတ်လပ်နေမဲ့တိုင်းပြည်တစ်ခုကိုခေါင်းထဲမှာစဉ်းစားပြီးတော့မေးရမယ်မေခွန်းတွေဖြစ်တယ်ကျွန်တော်တို့ဟိုလိုမျိုးเนาะရှိသမျှလူတွေကเนาะတိုင်းပြည်ရဲ့ရှိသမျှစီးစိမ်တွေကိုတိုင်းပြည်ရှိသမျှငွေတွေကိုသူတို့ရဲ့လက်ထဲမှာထည့်ထားပြီးတော့တိုင်းသူပြည်သားတွေကိုခိုင်းညင်တယ်လို့ခိုင်းခဲ့တဲ့အစိုးရမျိုးနောက်ဘယ်တော့မှမလို့ခြင်းဘူးဘယ်တော့မှလည်းမရှိရဘူးလို့အားလုံးကျေးဇူးတင်ပါတယ်ရေတော့ပေါ့